မြင်လာပါ ERA Times Sport Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အာဂျင်ဘူလာနဲ့မာလီခင်တို့ကယခု match လာ24ရက်နေ့မှာပြုလုပ်မယ့် 1.98 ပြန်ပွဲမှာခံပွဲဖြစ် Heavyweight တန်းအတွက်ကပတ်ပေါင်းစီထိုးဖို့စီစဉ်ထားခဲ့ပါရစေ။ထိုးပွဲစဉ်ပြတ်သွားခဲ့တဲ့အတွက် 1.98 ရဲ့ခံပွဲစဉ်ဟာ Super Lat နဲ့ Rodan တို့ကပဲ Flyweight Kick ပေါင်းစဉ်ပွဲစဉ်ဖြစ်တိုးတက်သွားကြမှာဖြစ်ပါရစေ။ဘူလာနဲ့မာလီခင်တို့ရဲ့ပွဲစဉ်ကိုဝမ်ချမြန်ရှိက2023ခုနှစ်နောက်ပိုင်းမှာပြန်လည်ပွဲတက်ပြေးသွားဖို့ရှိတယ်လို့ပြောထားပါတယ်။ဒါပေမဲ့ဘယ်ရက်လဲဆိုတာကိုတော့အတိအကျမသိရသေးပါဘူး။ဒီကုတကပွဲပြေးရတဲ့ဆိုတာကလည်းတရားဝင်အတိပြုချက်တွေမရှိသေးပေမဲ့အာဂျန်ဘူလာဘက်ကတော့ပွဲဖြတ်သိမ်းတယ်လို့သိရပါတယ်။သူတို့နှစ်ဦးရဲ့ပွဲစဉ်ဟာယခုလိုအချိန်မှပွဲပြတ်ခဲ့ဘူးလားမဟုတ်ပါဘူး။ပြီးခဲ့တဲ့2020စက်တင်ဘာမှာလည်းသူတို့နှစ်ဦးပွဲတက်ခဲ့ဘူးပြီးတော့ထုတ်ပွဲတုန်းကလည်းဘူလာဘက်ကနေဒဏ်ရာရရှိနေတာကြောင့်ဆိုပြီးပွဲပြတ်ခဲ့ပါတယ်။အသက်36နှစ်အရွယ်အာဂျန်ဘူလာကတော့ MMA ပွဲ12ပွဲထိုးသက်ထားပြီး17ပွဲအနိုင်ရရှိထားပါရီ။သူဟာ2021 April တုန်းကလည်း Heavyweight Champion ခပ်ပတ်ပွဲမှာ Brandon Vida ကိုအနိုင်ရရှိခဲ့ပြီးတော့ Champion ဖြစ်ခဲ့သေးပါရီ။ဒါပေမဲ့အာဂျန်ဘူလာဟာအဲ့ဒီနောက်ပိုင်းခပ်ပတ်ကာကွယ်ပွဲတွေကိုတစ်ခါမှမထိုးရသေးပါဘူး။ဒါပေမဲ့တိုင်မဲ့ရုရှားသားမာလီခင်ကတော့ MMA ပွဲစဉ်မှာ12ပွဲကစားထားပြီးရှုံးမဲမရှိစံချိန်ကိုထိန်းထားခဲ့ပါရီ။ဘူလာအနေနဲ့ Champion ဖြစ်ပြီးပွဲမထိုးတဲ့ကာလအတွင်းမှာမာလီခင်က2021 နှစ်အတွင်းစုစုပေါင်း4ပွဲထိုးထားပြီးတော့ထိုးပွဲစဉ်တွေအားလုံးကိုလည်းနိုင်ပွဲရရှိထားပါရီ။ထူးခြားတဲ့အနေနဲ့ကတော့ထိုးပွဲစဉ်4ပွဲစလုံးကိုအလဲထုံးနဲ့အနိုင်ရရှိထားတာဖြစ်ပါရီ။ဒါပြင်သူနောက်ဆုံးထိုးသက်ခဲ့တဲ့ Rainier Durator ကိုလည်းပထမချီမှာပဲအနိုင်ယူပြီးတော့ Light Heavyweight Champion ကပတ်ကိုလည်းရရှိထားသေးပါရီ။ကြောင်းဒီကစားသမား2ဦးမှာရရှိချိန်မာလီခင်ကပုံစံကောင်းရှိနေပြီးတော့ပွဲဖြတ်ဆိုတဲ့ဘူလာကိုလည်းဝေဖန်မှုတွေရှိနေပါသေးတယ်။ကြားထဲမှာမာလီခင်ကိုရှုံးနေထားတဲ့ဒီဝေတာကလည်းမချိပွဲနဲ့ဘူးအထွတ်ပြန်လည်ဆင့်ခေါ်ခြင်းနေပါသေး။ထို့တူအဒီဝေတာကိုလည်းအောင်လအန်ဆန်ကပြန်လည်ဆင့်ခေါ်ခြင်းနေရလို့သိရပါသေး။သူတို့ရဲ့ပွဲစဉ်တွေကတော့ဘာလို့ဖြစ်လာမလဲဆိုတာတကယ်စိတ်ဝင်စားဖို့ကောင်းနေပါသေး။ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြောင်းပြောချင်ကျွန်တော်တို့ရဲ့ ERA Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့အားဆိုချင်ပါသေး။ကျေးဇူးတင်ပါသေး။